ဒီတင်ဆက်မှုမှာတော့မြန်မာစာပေနဲ့ပညာရေးလောကရဲ့မိမရနိုင်တဲ့ပုဂ္ဂိုလ်တို့ဖြစ်တဲ့ဆရာကြီးဥပေမောင်တင်ရဲ့ဘဝဖြတ်သန်းမှုနဲ့သူထားခဲ့တဲ့အဖို့တန်စာပေအမွေနဲ့တဲ့အကြောင်းကိုအတူတကွလေ့လာကြည့်ကြပါမယ်။ဟုတ်ကဲ့ဆရာကြီးဥပေမောင်တင်ရဲ့အတောပတ်တွေကိုဖတ်ပြီးမိတို့ခန်းစားရတဲ့နေပြီးတော့လေးစားအားကြသောအချက်တစ်ချက်ကိုဖော်ပြရေးသားပါဒီအကြောင်းအရာကတော့ပထမမြန်မာများစာအုပ်မှာကောင်းနှုတ်ဖော်ပြခြင်းဖြစ်ပြီးလွတ်လပ်ရေးခေတ်ကမင်းယူဝေရေးသားခဲ့တာဖြစ်ပါတယ်ဒီလိုတင်ပြရခြင်းရဲ့ရည်ရွယ်ချက်ကတော့ဆရာကြီးဤမြန်မာစာပေထွန်းကားရေးကြိုးပမ်းမှုများမြင်မြန်မာစာပေပေါ်ချစ်မြတ်နိုးစိတ်ကိုလေးစားအထူးယူစေရန်ဖြစ်ပါတယ်ကဲပထမဆုံးအပိုင်းအနေနဲ့ဆရာကြီးရဲ့ထူးချွန်သောပညာရေးခရီးကြောင်းကိုကြည့်လိုက်ကြရအောင်ပါခုနှစ်တန်းစာမေးပွဲကိုမြန်မာနိုင်ငံလုံးပထမနဲ့အောင်မြင်ပြီး scholarship ဆုကိုရရှိခဲ့ပါတယ်1905ခုနှစ်9တန်းစာမေးပွဲမှာလည်းပထမရလို့ရနောင်းဆုကိုရရှိခဲ့ပါတယ်တက္ကသိုလ်ရောက်တော့ရန်ကုန်တက္ကသိုလ်ဥပစာအတန်းမှာပထမရလို့ဂျာတင်ဆုကိုရရှိခဲ့ပြန်ပါတယ်အဲ့နောက်ကာလာကတတက္ကသိုလ်ကနေပါဠိဘာသာမဟာဝိဇ္ဇာဘွဲ့ကိုတက္ကသိုလ်တစ်ခုလုံးဒုတိယနဲ့အောင်မြင်ခဲ့ပါတယ်ဒီလိုထူးချွန်လာတဲ့ပညာရေးမှတ်တိုင်တွေကြောင့်အားကြအန်တျောဝဲဝိရယတာကိုခန်းစားရစေပါတယ်နောက်တစ်ပိုင်းကတော့မြန်မာမှုနဲ့စာပေမျက်နှာတူဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဆရာကြီးဟာရန်ကုန်တက္ကသိုလ်မှာအသက်24နှစ်အရွယ်နဲ့ပါဠိပါမောက္ခဖြစ်လာခဲ့ပါတယ်သူဟာပထမဦးဆုံးတော့မြန်မာလူမျိုးပါမောက္ခဖြစ်ခဲ့တာပါစာပေပို့ချတဲ့အခါမှာလည်းမြန်မာဟန်ပန်အတိုင်းတောင်ရှိဖိုးစိုးရင်ဖုံးအင်ကြီးကွန်ပေါင်းတို့ဖြင့်စာပေပို့ချခဲ့ပါတယ်သူဟာခရစ်ယာန်ဘာသာဝင်ကြီးရောက်ဖြစ်ပေမဲ့ဗုဒ္ဓဘာသာရဲ့အလွန်ခက်ခဲတဲ့ဥတုတိမကျမ်းနဲ့အထတာလိနိအထကထာကျမ်းတို့ကိုပါဠိဘာသာကနေအင်္ဂလိပ်ဘာသာတို့ပြန်ဆိုပေးခဲ့ပါတယ်အဲ့ဒီတော့ဒီအချက်ကသူ့ရဲ့မြန်မာမှုကိုမျက်နှိုးပုံနဲ့ဗုဒ္ဓစာပေကိုလေးစားတန်ဖိုးထားပုံကိုထင်ရှားစေပြီးကြည်နူးဝိုင်တန်တရားဒရနဲ့တကွာခန်းစားသိမြင်ရစေပါတယ်ကဲနောက်တစ်ပိုင်းအနေနဲ့ဆရာကြီးရဲ့မြန်မာစာပေပြုစုပြောထောင်ခြင်းအကြောင်းကိုဆက်ပြီးလေ့လာကြည့်အောင်ပါဘုကုန24ခုနှစ်အသက်36နှစ်အရွယ်မှာအင်္ဂလန်ကနေရန်ကုန်တက္ကသိုလ်ကိုပြန်လည်ရောက်ရှိလာပြီးအရှိတိုင်းဘာတန္တရပါမောက္ခဖြစ်တောင်းယူခဲ့ပါတယ်။အဲဒီနောက်မှာတော့အဲ့ဒီအချိန်ကညိုးရော်နေတဲ့မြန်မာစာပေကိုပြန်လည်ထွန်းကားလာအောင်စတင်ဆောင်ရွက်ခဲ့ပါတယ်။သူဟာဝိထုပြဇက်ရာဇဝင်မော်ကုံပြုစတဲ့ရှေးဟောင်းစာပေတွေထဲကအသင်းလျော်ဆုံးတွေကိုရွေးချယ်ပြီးစာအုပ်ပေါင်း46မျိုးအထိထုတ်ဝေခဲ့ပါတယ်။ဒါကင်မြန်မာစာနဲ့မြန်မာမှုအကြောင်းစာတမ်းပေါင်း50ကျော်ကိုလည်းအင်္ဂလိပ်ဘာသာနဲ့ရေးသားခဲ့ပါတယ်ဒီလိုမြန်မာစာပေတိုးတက်စေခြင်းနဲ့သူ့ရဲ့ခြေရနာကြောင့်ဂျီနူဘက်တန်တရရသက်နဲ့တကွခန်းစားသိမြင်ရစေပါတယ်1930ခုနှစ် YMA အတင်းဟောပြောပွဲမှာတော့သူကအင်္ဂလိပ်ဘာသာကလွှဲရင်ချန်တဲ့ဘာသာရပ်တွေကိုမြန်မာဘာသာနဲ့တင်ကြားမှအကျိုးထူးမယ်လို့အကြံပြုခဲ့ပါတယ်သူ့ရဲ့စကားကတော့နန်းနှင်းဆိုင်သောအဖိဓမ္မာတရားတော်ကိုပဲမြန်မာဘာသာပြန်ဆိုနိုင်လင်ယုံနှင်းဆိုင်သောပညာရပ်များကိုအဘဲကြောင့်ပြန်ဆိုမရေးနိုင်ပဲရှိအပ်နည်းဆိုတာပဲဖြစ်ပါတယ်ဒီအချက်ကသင်ကြားရေးပေါ်မှာထားတဲ့ဆရာကြီးရဲ့မှန်ကန်သင်လျော်တဲ့အမြင်နဲ့ပညာရေးကိုမြင့်မားစေလို့တဲ့စေကနာကိုဖော်ပြနေပြီးလေးစားဖွယ်တန်တရားစာနဲ့တကွခန်းစားသိမြင်ရစေပါတယ်ဆရာကြီးရဲ့ဆောင်ရွက်ချက်တွေကတော့ညာအကြီးပါပဲအနုမျိုးနဲ့အနုမျိုးတိကတက်ပန်ကျန်ညစ်ဆောင်ကိုမြန်မာဘာသာပြန်ဆိုပြီးထုတ်ဝေခဲ့တယ် University ကိုတက္ကသိုလ်ဝီဇာတက်ပန်စားတဲ့မြန်မာစံတဲ့ဝဟရဒေဖက်လက်ထုံးလုံးကြီးကိုကြိုးပမ်းခဲ့တယ်တိမ်မြုပ်နေတဲ့ပကံကြောက်စားတွေပေဟောင်းတွေကိုစုဆောင်ခဲ့တယ်ခစ်ဆန်းစာပေဆိုတဲ့ဝဟရာကိုဆရာကြီးတီထွန်သုံးဆွဲခဲ့တာပါမြန်မာစာပေသမိုင်းနဲ့အထက်တန်းကဗျာစကားပြေကောက်နှုတ်ချက်တော်ကိုတိဖြတ်ထုတ်ဝေခဲ့တယ်သူကတန်းကနေစတုတတန်းအထိမြန်မာဖတ်စာရေးသားထုတ်ဝေခဲ့ပြီးမျက်စေတီကြံစစ်သားနဲ့ရွှေစည်းခေါင်မွန်ကြောက်စားတွေကိုလည်းမြန်မာပြန်ခဲ့ပါတယ်ဒီလိုနည်းနဲ့ဘူဝတ်တလျှောက်လုံးကိုမြန်မာစာပေအကျိုးအသက်ပဲမြို့နံခဲ့တဲ့ဆရာကြီးရဲ့ချိုးပမ်းမှုတွေကြောင့်ကြီးညိုမိပြီးတန်တဲ့သားတော်ကိုအပြေဝခန်းစားရစေပါတယ်နောက်ဆုံးအနေနဲ့လေးစားဝယ်တူတေသနာစေတာအကြောင်းကိုလေ့လာကြည့်ကြပါမယ်သူ့ရဲ့အလေးစားခံရဆုံးအချက်ဒီထက်ကတခုကတော့သူတေသနာကြနဲ့အတော့အင်္ဂလိပ်ဘာသာနဲ့စာရန်ပေါင်း50ကျော်ရေးသားနိုင်ခဲ့တာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဆရာကြီးကသူတေသနာကိုပညာရေးအမြင့်ဆုံးပန်းနိုင်ပဲရှုမင်းလို့ပဲဖြစ်ပါတယ်။သူတေသနာပြုပြီးအမြင်တဲ့အသီးသီးဟိုအပတ်တကူကျွမ်းရရှာဖွေတဲ့လူရဟာအံဖွဲ့ဖြစ်ပါတယ်။ဒါဟာတော်ယွန်ဆွဲလုံလတော်ယွန်ချစ်မြတ်နိုးစိတ်နဲ့ရှာဖွေပြုစုလဲလာရေးသားနိုင်ဖို့မလွယ်ကူတယ်လို့ဖြစ်တဲ့အတွက်အလွန်ပဲလေးစားအားကြမိပါတယ်အဆုံးသက်အနေနဲ့ပြောရရင်တော့ဆရာကြီးဦးဖေးမောင်တင်ရဲ့လှုပ်ဆောင်ချက်တွေအလုံးဟာတကယ်ကိုအမြင့်မားဆုံးသောလေးစားကြည်ညိုမှုတွေနဲ့အပြည့်အဝထိတ်တန့်လာပါတယ်ဆိုတာပါပဲ